Yang cah ayam kau ni, dari gunan ni, cah ayam lebih mana? Jam ini cah ni yang kau ni melon ni itu, ice cream cheddar stick apa ni mana? อาจจะเนี่ยเกี่ยวกับที่เราไปรู้เพื่อมาสกายลี่เปียบยาบุเย่เปียดีกว่าจะรู้เราจะไม่แก่อาทิตย์นี้ไปเพื่อจะตรวจลาบยาบ้าตู้เสียบอกว่าไม่แก่ซีซีครีนส่วนอะไรยังก้าวเนี่ยเป็นตัวซีเปียนอะไรไปแล้วก้าวไปเบื่อรู้เกี่ยวกับไม่แก่มะเร็งจุกแขนเบื่อปลาปลาอย่าเล่นท่าอะไรเลยไม่แก่กัดตันนี่ของแขนเนี่ยอะไรก้าวเนี่ยเบื่อทุเวบอกบางทีเก็บลีส่วนอะไรก้าวเนี่ยไอ้นักคุณเลยต้องยึดแต่ตัวแซมปีท่าอะไรเลยต้องยึดแต่เ
ဘာမှာချဲစားမပြပါလေမိကပ်မျိုးသုံးတင်တယ်ဘာလို့ဆိုရာသီဥရစပြီး6တွေ့လိုက်ဆိုသူတို့ဘာမှာတရားနှက်ခမ်းနေမျက်နှာအသားရည်လေးလန်လာဘောနော်အဲ့လေးကတိတာတရားမျိုးတရားထွက်တဲ့ကတိတော်ထွက်တဲ့စီစီဂရန်ဆိုကောင်းတယ်အဲ့မျိုးခံလဲရင်တော့ပို့ပြီးတော့အောက်ခံအဖြစ်လိမ့်ပြီးတော့မှမိကပ်လဲရင်တော့ပိုးစင်ပြေတာပေါ့သူခုတော့ဒီကြညာ online ကြညာလေးဒီစပင်တူးဆိုင်ကြညာတော့မျက်ကပ်မှန်ကြညာတော့ရိုက်ထားရှိရဲအခုလောလောဆယ်ကတော့ဒီသူဒီမင်္ဂလာဆောင်ရာသီဆော့ wedding နေနဲ့ဒီနေ့ဆိုတော့ဒါညနေကတော့တသက်ဖယ်ထားမင်္ဂလာဆောင်တွေအကုန်လိမ့်ပြီးတော့လာခဲ့ရပါတော့ဟုတ်ကဲ့ဟုတ်ကဲ့ဒီလိုပါပဲအမေမဘာမဟုတ်တ aja စိတ်မြန်တယ်လေစိတ်တုံရင်လည်းကောက်တင်လိုက်တာစိတ်ဆွန့်လည်းကောက်တင်လိုက်တာဒါပါပဲဘာမှတော့မဟုတ်သူကငါမဖြူရံပြစ်ထားလို့တိတ်ပြီးစကားမပြောတော့ဘာကန်စားချက်မှမရှိဘူးဟာခက်လေးယူဖို့ပြောလားသူတေးချင်ပြောရမယ်သူတို့မင်္ဂလာမစားသေးဆောင်းပင်းယူတော့မှာပေါ့ဟာသူစသူအစဉ်ပြေတော့ဟိုမင်္ဂလာဆောင်ရောမဟုတ်ပါဘူးသူကထုံးစံတိုင်းပေါ့နော်ဟိုတငယ်ချင်းမိတ်ဆွေတွေအတိပြေပွဲလေးလုပ်မယ်အဲ့ဒါတော့လောလောဆယ်အဲသူမအားတာမအားတော့လေရက်ကတောက်လျှောက်ပဲမင်္ဂလာဆောင်နဲ့တောက်လျှောက်များနေရဲ့အဲ့လိုမျိုးနဲ့မအားလို့ရက်တွေရွှေ့ပြစ်နေတာပေါ့နော်ပြီးတော့ဟိုအဓိကခီးရည်လဲသူကခုမျက်နှာလည်းခုဒါဒီနေ့ဆောင်မမဆုံးလမ်းတော်ထွက်လို့များမျက်နှာခုမှဘန်ကောက်ပြန်လာပြီးလောက်လာဆိုတော့မျက်နှာရောင်နေသေးရဲ့ဟုတ်အားကြောင့်မို့ပါဟုတ်ဟုတ်အာမန်မန်နာအိမ်ကပွဲမှန်သမျှအမြဲပြင်ပြတယ်မန်နာအလူသွိုင်းလည်းပဲဒါကတော့မန်နာမော်လမြိုင်မှာအလူသွားလုပ်တာပေါ့နော်အလူပွဲအာမနက်၄နာရီဒီမနက်၄နာရီပါလာပြင်ထားတာအဲဆိုတော့ပြင်ပေးရတော့အမြဲအမောက်ပြင်ပေးရရင်ပျော်တာပေါ့နော်ဘာလို့လဲဆိုတော့ကိုယ့်ရဲ့ကျေးဇူးလည်းရှိတယ်ပြီးတော့ကိုယ့်ရဲ့နာမည်ရစေခဲ့တဲ့မင်းသမီးကိုပေါ့လေအရန်မိသားစုဝင်လို့ဆက်ဆံတဲ့အရန်ချစ်တဲ့ဆိုတော့သူနဲ့ကိုနေကမင်းသမီးနဲ့မိတ်ကဆရာထက်ဟိုမောင်နှမလို့ဖြစ်နေတာပေါ့နော်ညီမလို့ဖြစ်နေတာဆိုတော့သူဆိုမနေ့ကဆိုစကားလိမ့်ပေးနေတဲ့တော့မှရတဲ့အချိန်လေးမှာမြန်မြန်လေးနေတာမှရှင်းအောင်တောင်းပြစ်ကလေးတွေပျော်ပြစ်တယ်အဲပျော်တယ်လိမ့်ပြရတာဟုတ်ဟုတ်ဒီမနက်ကဆိုပိုရောင်လှနေတယ်လို့ခံစားရတယ်ဘာလို့လဲဆိုတော့ပိန်လဲပိန်သွားတယ်အမကပို့ပြီးငကိုတွေကဟိုအရှင်းဆုံးပြရင်တော့ဟိုသူတို့တွေကရုပ်ကန်ရှိပြီးသားမင်းသမီးကြီးလေဟိုအများကြီးမိတ်ကက်ဆရာကြီးပြည့်ပြင်မှုမလို့နည်းနည်းပါလေးပြင်ပြလိုက်တာနဲ့လှပါမနက်ကဆိုတော့ရှင်သူထုံးနေကြ French show လေးပဲထုံးမျိုးတန်းလေးပြင်ပြအောင်အရန်လှနေရဲ့သူတို့ကိုချစ်ပြရသူတို့မင်းဖျားရချစ်ပြရကျေးဇူးအများကြီးတင်ပါတယ်အားလုံးဆက်ပြီးတော့လည်းအများကြီးစားတဲ့တော်တို့ပြီးတော့ချစ်နိုင်ပါစေပြည့်တက်ကြီးလည်းစီးပွားရေးအများကြီးတိုးပါစေ